မေလူဒူတော်မာရဲ့တောင်အာရှပြတင်းပေါင်များစာအုပ်ထဲကဖက်ရှွာမြို့သားလေးဆိုတာကိုဖတ်ပြခြင်းပါတယ်ရှင်။ဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်အမေနှင့်သက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါတယ်ရှင်။ဇူရက်ကတစ်ချက်တန်းရင်လက်ကနာရီကိုကြည့်လိုက်တော့ည10နာရီထိုးနေပါပြီ။မန်ဂူလာလာမဲ့ရဲ့ရောင်ကမတွေ့ရသေးပါဘူး။ဒါပေမဲ့သူမလာဘဲမနေဘူး။လာမှာပါပဲလို့တော့ဇူရက်ကသိပါတယ်။သူနဲ့မန်ဂူလာနဲ့တွေ့ရသိရတာနေ့တဝက်သာရှိသေးပေမဲ့မန်ဂူလာဟာစိတ်ချလောက်သူလို့သူကသိပါတယ်။နှုတ်ပေမဲ့ဇူရက်ကသူ့ကိုဂါလာအတိုင်းမသိဆောင်ဖို့တော့စိတ်မကူးဘူး။လူကပင်ပန်းလာပြီဟုတ်လား။ဒါကြောင့်သူ့ကိုနောက်ထပ်5မိနစ်ပဲဆောင်တော့မယ်လို့ဇူရက်ကသူ့ဖာသာပြောလိုက်တယ်။5မိနစ်နေလို့မှမလာရင်သူအိတ်တော့မယ်ပေါ့။စူရဟာအခုဆိုရင်အသက်22နှစ်ထဲရောက်လာပါပြီ။အရက်ထွက်ပေမဲ့လူကပိန်ပါတယ်။သူကြိုက်ထားတဲ့နှခမ်းမွေးကလည်းတန်ဆွမ်းသေးတာမဟုတ်တော့ရေးတိတ်တိတ်ပါ။အပြင်းမဲ့တဲ့ကလေးတွေကတိတ်ပြောက်သေးတာမဟုတ်ပါဘူး။သူဆောင်းတဲ့သားမွေးအုပ်ထုပ်ဖြူဝတ်ထားတဲ့ကုန်အင်းကြီးပုံပန်းသူစည်းထားတဲ့ဖနက်အလုံးကပက်ရှွာမြို့သားကလေးပဲဆိုတာသိသာလာပါတယ်။ဒီမျိုးဒါယာပူကိုခနေနေခင်ကမှသူ့ဘေခံလိုက်တဲ့အရဝယ်ကိစ္စတခုကိုဆောင်ရွက်ဖို့သူရောက်လာတာ။ဆိုရက်ဒီကိစ္စမျိုးအရင်ကလည်းလှုပ်ဖူးလှုပ်ဆရှိပါတယ်။ဒါပေမဲ့သူ့မျိုးပက်ရှွာရဲ့အပြင်ဘက်ကိုတော့သူဒီတစ်ခါပဲထွက်ခဲ့ဘူးသေးတာ။ဒါကြောင့်သူကအလုပ်ကိစ္စပြီးရင်မြို့ကိုရှောက်ကြည့်မယ်လို့စဉ်းစားထားတာ။သူ့အိမ်ရှင်ဆက်ကူရှိရမ်ကခနေဖို့နားတော်ဆိုလို့သူကနားနေရတာပါ။ဆူရက်လည်းဆောင်းရတာပြင်းလာလို့ပြတင်းတကားကိုသွားဖွင့်လိုက်တယ်အပြင်ကလီအေးကသူ့မျက်နာကိုဝင်တိုက်တယ်အပြင်မှာကမီးရောင်ကလေးဟိုတစားဒီတစားကလွဲလို့မှောင်နေပါပြီဆက်ကူရှိရမ်းမြဲဆိုင်ကမြင်ညီတတ်မှာပါပထမအထက်ကိုဧည့်တဲဖို့အခန်းလောက်ထားပါတယ်ဈေးနဲ့မလန်းမကန်းကမှုသူ့ပတ်ဝန်းကျင်မှာဈေးဆိုင်တွေကတော့မျိုးစုံပဲအတန်ပလန်ဆိုလို့ကတော့ခွေးတစ်ကောင်ရဲ့မပြတ်ဟောင်းတန်းရဲ့လမ်းပေါ်ကလျှောက်သွားရင်လူနှစ်ယောက်စကားပြောသွားတဲ့ရင်ဒါတော့ပဲကြားရပါတော့တယ်။လီအေးကမျက်နာကိုစူးလာတော့တကားကိုပိတ်လိုက်ပြီးသူ့ကိုခင်းပေးထားတဲ့အိယာကြီးပေါ်ကိုပြန်လှည့်လာခဲ့တယ်။အိယာပေါ်မှာမွေရကလည်းထူကြီးမှုအိတ်လိုက်ရင်တော့နှွေးနှွေးထွေးထွေးနဲ့ကောင်းကောင်းအိတ်ပြော်သွားမှသိကြပါတယ်။မန်ဂူလာမလာသေးတာကိုသတိရပြန်ရော။မန်ဂူလာဆိုသူကသူ့ကိုအိမ်ရှင်ကအကျိုးလွတ်လွတ်လာကြိုသူပါသူကအရက်ခက်ပြက်ပြက်နဲ့နှစ်ရက်မရိပ်သင့်တဲ့မုတ်စိတ်နဲ့ကျင်ဆွဲနဲ့သူ့ထိုဒီနဲ့ခေါင်းပေါင်းပိတ်ကလည်းဟောင်းနှဲ့နေလိုက်တာဝါလို့သူ့မှာနှွေးအောင်ဝတ်စရာသုံးမွေးတယ်ဆိုလို့ဝေးစကုတ်အဟောင်းကြီးတစ်ထည်သာဖြစ်ပါတယ်ဒါပေမဲ့သူ့ကြည့်ရတာသူ့ဘဝနဲ့သူကြီးနဲ့နေပုံမှာဆူရက်ကိုသူကလေးလေးလေးစားတယ်ရိုးရိုးတည်တည်လည်းဆက်ဆန်ရှာပါတယ်လမ်းမှာလာခဲ့ရတာအစင်မပြေမှုတစုံတရာရှိရင်တောင်မှခွတ်လွတ်ပါလို့သူကတောင်းမှန်ပါသေးတယ်အဲ့ဒါသူ့ပြစ်ကြနေရပဲလေမန်ဂူလာကဆူရက်ရဲ့ပစ္စည်းတွေကိုဧကန်းနဲ့မှကြကြနာနာထားပေးပြီးအင်းစင်တွေကိုလည်းဆူရက်ကိုအိမ်မှာကိုနေရတယ်လို့ရှိအောင်လောက်ကန်ပေးရမယ်လို့တည်တည်ကြကြမှာပါသေးတယ်နေ့လယ်စာစားရတော့ကလည်းမန်ဂူလာဧကန်ကောင်းတာနဲ့ဆူရက်တယောက်အခါတိုင်းနတ်နတ်စားလောက်စားလိုက်မိတယ်ပြီးတော့ကဲနောက်တော့လို့မှခဲ့ပြီးမန်ဂူလာထွက်သွားတာပါနှုတ်ပင်မဲ့တနိုင်မကြသေးပါဘူးမန်ဂူလာပြန်ပေါ်လာပြီးအင်းရှင်ရဲ့မြင်းရထားရောက်လာပြီးမြို့ကိုလှည့်ကြည့်ရအောင်လိုက်ခဲ့ပါလို့လာခေါ်တယ်။တကယ်တော့ဆူရက်ဘိုင်လေးနေပြီးဘယ်မှမထွက်ချင်တော့ဘူးဒါပေမဲ့မန်ဂူလာကိုညင်ရမှာအာနာလို့ထလိုက်သွားရတယ်။မြင်းရထားနဲ့မြို့လျှောက်ကြည့်ရတာကောင်းပါတယ်။မန်ဂူလာကတလန်းလုံးဒီရက်ကဝဲတဲ့လေတန်းနဲ့စကားပြောလာလိုက်တာ။စကားကလည်းနားထောင်လို့ကောင်းပါတယ်။သူတို့လေးကစကားကိုအတန်ပြော့ရီနဲ့ပြောတာပါ။ဆူရက်တို့လိုအတန်မာတန်ချမ်းတွေမပါဘူးပြီးတော့စကလုံးအစ်စ်သူတို့နဲ့မတူတဲ့အုံနှုံကလေးတွေကိုလိလာရတာကလည်းစိတ်ဝင်စားစရာကောင်းပါတယ်ဆူရက်ကအိတ်ချင်လာတော့ထပြီးအိတ်ရဝင်ဖို့အဝိတ်လဲမယ်လေအဲ့ဒီလိုလောက်တုံးတကားခောက်တန်ကြားရပြီးမန်ဂူလာဝင်လာပါတယ်သူ့ဝေးစကုတ်ပေါ်မှာဆောင်းကလေးတစ်ထည်ချုံလို့ဒါပေမဲ့ခြေထောက်မှာတော့ချိတ်တွေပါတယ်မပါပါဘူးခြေတုံးလုံးမှာဒါနဲ့ဆူရက်ကအေးရှာမှာပဲဆိုပြီးမန်ဂူလာကိုတနာနေပါတယ်မန်ဂူလာကသူ့မှာဟိုကိစ္စဒီကိစ္စလေးတွေလုပ်ပင်းနေရလို့သူလာမယ်ဆိုတာနောက်ကျသွားတယ်လို့တောင်းပန်ပါသေးတယ်မန်ဂူလာကဆက်တကြီးတော့အိတ်ချင်နေချာရောမယ်ခဏလေးနေစေခံတွေက
Rèn nu tè kwè la pù bà lì mè lù, pio rò. Nù la, chè nò nù mè tàu chè mù, bà mà lè mè tàu chè nò bù. Mò chò bà bì lù, su rà gà tàu mè nò. Nù gà nè mè tì jì dè sàng gà bà kèm yà, nù jì mò bà bù. Lè bì tì jàu nè, gò kèm mè lè bà rè. Nù rè yò jù tà rà, su rà chè mà bà rè lì. Su rà gà bà bè bì bì tù rò. Tà gò tà mò tàu nà nò bà bù, lù tì nì nò mà tà phì lè. Sura ye the boba be, lubiobi, the cha chang u biang doare. Geno, the cha bamia lobezia, luba di the lay, te. Jesu babe, bamam luba bu, lubioro. Amna neno, ede go, pusubo. Geno tawe, lura bamazu. Kayome, te. Suraga, biono, mangulaga. Geno go, the cool of kainsa macamia, lu tapio bene. Suraga, dapiem, nebiano. Soji lava, lu yi, biamioro. Coo, bama. Lobezam, lorobula, melora, tejadala, dina, renuetri, apiaburo, luma bare. Duga biobi, tu biore tebego, surat nale de ti, sound like bare, surat nalebo yaroma, mangulaga. Dina ha, camia, mego, mamina, nena, pisagene, lubiobi, surat bagani, tratuacere. Pentiga, eight niagani tabi, a kango. Mamma mado a leon pain I ne in as he me and glego, cow you light it, Peter. Leon ne ain't it, two yaw jam and abo, tede jar, meowty like me. Two yaw jaga, nene cha cha ape yaw, lunny babby. Kishan pay ye, lule two. Ga, two yaw jar, no de the la, two nine de the la, look, cotty like de de. Ain't it, do ga, dog dog, mamma lo babu. Two yaw jaga, same yak I de yoga de sura, nya dying. Ain't I mazzy all, lo so be. Eze, nyai, tau yabare. Se maguin, nalo, e mia babu, dajang tuga, gupin. Ninne tata, ji, e ni babi, dajang pintiga. Me ing lego, tu nia du pianta libi. Did dad alone pin mare, did the darema, tu wins a gangly rishidelli, tuga, a yaw in net whiz on the songo, you like de. Gulo lam shid and yam yuma, a yaw inly, polly moon helim hola. Tu doya me lang am wila babu, tami me. Lumin to me, Meshi Ang, you sight down, bone nine boob ball. Caninia, Mangula ga, do go, caught her body. Labio duga, Mangula, do go, call not like this, Suraga, where we bump up your mother babu, tabby met, Pentiga, Pake Sale, Sura, Tibi Babi, Tajang duga, a cogo sangne, Kuro labili, Mangula go rai la coraba. Doya meluga, ye cheat and all, Mangula ga, do to bure, Pentiga, pio young, map young like it. Mangula, pian, bamazo, ye ti da ji bear, lule duga. Ame la mire. Bobo dad and ame me bane no. Tu jinet wa lo shi. Genosia po, mui tang tang, joshi ma bade. Tane, pentiga, bedu mia bale, sura di chenarane. Shin luga, bedu molo le, lo me lajo. Lunga diaba, lubio bao cleba. Tu pedre, yawa gaysane, genosia si go labi sagabio raba. Two pig are peshwaga gong de duba. Tima piro doa yamale. Set an eye joro lageli, edi lausu in or sasa se chabare. Teething ega bama nale mamma puno, a saint that de. Kemiago mien tridane e yi bio doma be. Eh? Tigeluma, kemia de balaushi vi le lu me, a saint lubio. Duga yoma, kemiaga le yoga dimare. Edi laupe tinaraba. Pendiga. Mang a glider ji, do so being with that door, pion me did. At that say, loop your yamare. Lea magale, nene no nobe. Tabe me, peshwa ga, lunga, li young mesurara, hope bali me. Do die ga nunyane, colongo bagale, did it to a twinning, here you come, piella de boom hola. Penny ga, shows our nagli choye, do yau jan numian, no doa the la surale, lanchi badide. Kisha peji, takata ka, takoji did. Catch a jelly bo. Have met you out jagaro, ain't more jani sharaba, low down, low babu. Nyaga day say nibare. Pendironi naga musum mava, tajang through in ya hova ma ain't him she babu. Pendiga chilenta duckle, then lala get it. Do say jay, chop same she babu, jinro, pony cabure bo, do pick up. Bobinaga, me biaji, nemboga, simbi, chiduna, they just say coat with a surana, tobi, don't hit it, look out me need it. Suragaro, sozoga, echinina, go echin be dabi. A yare, ga ongo, me tying, padan jayam le, so rabbin, naswinide.
မကြခင်မှာပဲလေကားကအခြေတံတစ်ခုမှန်မှန်နဲ့ဖွားဖွားနင့်တက်လာတဲ့ကြားရတယ်။ဒါကြောင့်သူ့နှလုံးသားကအခုန်နဲ့နဲ့မြန်းလာတယ်။အခန်းတကားကိုဂလန်မထိုးပဲပိတ်ထားတာမို့သူကတကားစီကိုပဲစောင့်ကြည့်နေတယ်။တကားကိုတတကလေးခောက်တန်ကြားရပြီးတကားကပွင့်လာပါတယ်။တကားပေါင်မှာမျိုးသမီးတယောက်ပါဝေးလာရမှမယုံမရဲပုံစံနဲ့ဆူရဲလဲချက်ချင်းဘာလို့ရမှန်းမသိပဲဖြစ်သွားတယ်။မျိုးသမီးကကျမဘင်းတီပါတဲ့ဝင်ခဲ့ပါခင်ဗျာလို့ဆူရက်ကပြောရင်ကျွန်တော်လဲစောင့်နေတာပါလို့ဖြေပါတယ်ဝင်ဒီကဝင်လာတယ်ပြီးတော့အခန်းတကားကိုသူငလန့်ချလိုက်တယ်လူငယ်လေးကြည့်ရတာရှက်ကူးရှက်ကန်းနဲ့ဘာလို့ရမှန်းမသိဖြစ်နေတာတွေ့ရတော့ဘင်ဒီကပြောင်းကြည့်နေတယ်သူထင်တာကပဲရွှာမြို့ကြီးကလူချမ်းသာတယောက်ရဲ့သားဆိုတော့တောင်းတောင်းတင်းတင်းနဲ့စကားတွေဖောင်းနေအောင်ပြောမဲ့လူစားလို့ထင်တယ်လေ။ဆူရက်ကလည်းဘင်းဒီလမ်းရှောက်ပြီးသူ့ရှိလာတော့သူ့စိတ်ထဲထင်တာနဲ့တခြားစီမမကြည်မချမ်းပဲသူကလှတော့လှပါတယ်။ဒါပေမဲ့အပေါဝရက်နေတော့ကထင်ရသလောက်တော့မငယ်လှပါဘူး။သူ့ထက်တောင်အသက်နည်းနည်းကြီးအောင်မယ်လို့ထင်နေပါတယ်။ရှင်ပါတွေတွေးနေတာလေလို့ဘင်းဒီကသူ့ကိုလှမ်းမိတဲ့ကြားရပါတယ်။ဟုတ်ဘာမှမဟုတ်ပါဘူးလို့သူကပြေတယ်စိတ်ထဲတော့ခင်ဗျာအသက်ဘယ်လောက်ရှိပါလဲလို့မေးလိုက်ချင်တာဒါပေမဲ့တင်တော်မမထင်ပါဘူးဆိုပြီးသူချုပ်တီးထားလိုက်တယ်ဒီခန်းကနှွေးတယ်နော်လို့ဘင်းဒီကစကားစဖော်ပေးပါတယ်သူ့အတန်ကကျင်နာမှုပါတဲ့အတန်မျိုးပါပြီးတော့သူကြိုက်တဲ့ဝဲပုံကလေးမျိုးလည်းပါတယ်လေလေးတိုက်ပုံကအေးစိန်နေတာမို့လူကိုစုတယ်ထင်တာပဲခင်ဗျားတော့ချမ်းလာမှာပဲလို့ဇူရက်ကပြောပါတယ်ဒီထဲရောက်တော့ဒါလောက်မဟုတ်ပါဘူးတဲ့ဘင်းဒီကရှောဆောင်ကလေးကိုခွာချလိုက်တော့လှတဲ့သူ့လက်ကုပ်ကလေးကိုဆူရက်ကမျက်နာလေးမကြည့်ခင်အရင်ကြည့်လိုက်သေးတယ်သူ့မျက်လုံးတွေကမက်စကာရာဆင်းနဲ့နဲ့ကွင်းထားသေးတော့ကြီးပြီးအယောင်ထွက်နေပါတယ်ဒါပေမဲ့ရှက်ကြောက်နေတဲ့အရေးအယောင်တော့မရှိပါဘူးသူပြောပုံဆိုပုံကပွင့်လင်းရင်းနှီးလိုက်တာသူနဲ့ဆူရက်တို့အရင်ကတည်းကတီဟောင်းကျွမ်းဟောင်းကြာနေတာပဲဆူရက်ကအိယာကထတဲ့အခါသူ့ကိုယ်ပေါ်မှာနှွေးနှွေးဝှက်ထားတာမှပါတော့တိတ်ခနဲအေးဝီချက်သိမ်းထသွားတယ်ဒါကြောင့်ဘင်းဒီကဆိုရင်ကြောင်းကြတဲ့နဲ့အိယာထဲမှာပဲနေရောပေါ်လို့ပြောပြီးဇူရက်ဘာမှပြန်မပြောနိုင်ခင်ဘင်းဒီကသူ့ကိုအိယာပေါ်ခေါ်သွားပါတယ်ပြီးတော့သူ့ခြေထောက်တွေကိုနှွေးထွေနေအောင်ဆောင်းတည်တည်ချာချာခြုံပေးပြီးမှသူ့ဘေးဝင်ထိုင်ပါတယ်ခင်ဗျားလည်းချမ်းသာအောင်နေလေလို့ပြောရင်ဘင်းဒီရဲ့အယောဝင်ခင်မင်မှုကြောင့်ဆူရက်ကဘင်းတီပေါ်လဲစိတ်ဝင်တစားဖြစ်လာတယ်။ခမရတန်လေးကချစ်စရာခမရတချင်းဆိုတတ်မှာပဲထင်တယ်လို့ဆူရက်ကပြောတော့ကျမမဆိုတတ်ပါဘူးလက်ထက်ပွဲတို့လို့ပြောကြပါကြတဲ့နေရာမျိုးမှာမှတခါတလေဆိုတာပါဒါလဲတကယ်ပြောရရင်တချင်းဆိုတာလို့ပြောလို့မရဘူးထင်ပါရဲ့အများနဲ့တူဝိုင်းဆိုတာကိုကို့အတန်ကိုလည်းမကြားရပါဘူးလို့ပြောပြီးဘင်းဒီကရေတော့ဆူရက်လည်းလိုက်ရည်တယ်လာပြခင်ဗျာဒီနာတူပါခင်ဗျာစကားပြောတာနားထောင်ရတာသိတ်ကောင်းတာပဲအတန်ကလည်းချိုးတယ်လို့ပြောတော့ဘင်းဒီကသူ့နာပူပူကက်ကက်တိုးထိုင်တယ်ဘင်းဒီကဆူရက်နာကိုတိုးကန်ရင်ရှစ်မှာအိမ်အောင်ရှိလားလို့မေးတော့မရှိသေးပါဘူးကျွန်တော်အခုမှ22နှစ်ပဲရှိသေးတာတဲ့ရှစ်မှာအကိုတွေအမတွေရောရှိသလားလို့မေးတော့မရှိပါဘူးအကိုလည်းမရှိဘူးအမနှစ်မလည်းမရှိဘူးတဲ့ဒါဖြင့်မိဘတွေရဲ့တူးတဲသောသားပေါ်တော့လို့ပြောတော့ဆူရက်ကဟုတ်တာပေါ့ခင်ဗျာလို့ဖြင့်ရင်ဒီမိန်ကလေးရဲ့ပွင့်လင်းရိုးသားပုံတွေကိုသဘောကျလို့ဆူရက်ကရီလိုက်သေးတယ်ပြီးမှမိန်ကလေးကဒါမျိုးတွေဘာလို့မေးနေရတာလဲအိမ်မှာသူ့အမေနဲ့သူ့အတော်လို့သူတွေကသာဒါမျိုးပြောကြဆိုကြတာပါဒီမျိုးသမီးကသူတို့ထံအများကြီးငယ်သေးပေမဲ့သူကလည်းဒါမျိုးတွေမေးသလားပြောသလားလို့သူကအောက်မေ့ပြီးဒီပြင်စကားမျိုးပြောစီခြင်းနဲ့လေဒါပေမဲ့အဲ့ဒီလိုစကားကိုရအောင်ဖယ်လူကဘယ်လိုစပေးရမယ်ဆိုတာသူကလည်းမလုပ်တတ်ဘူးဖြစ်နေတယ်။ဘင်းဒီကရှင့်ဖေကလူချမ်းသာတယောက်လို့ကြားတာပဲဟုတ်သလားလို့မေးတော့ဟုတ်ကဲ့သူကချမ်းသာပါတယ်တဲ့။လူချမ်းသာရဲ့တူးတယ်တော့သားဖြစ်ရဖို့ဆိုတာမလွယ်ဘူးနော်ကဲကျမကိုပြောစမ်းမှာရှင့်စိတ်ထဲတတိသားဘဝဟာဘယ်နဲ့နေတယ်လဲလို့မေးတဲ့ကဆူရက်ကကြီးပါတယ်။ခင်ဗျားကလည်းဗျာရိုးလိုက်တာတကယ်ကြောင်းသူမိန်းကလေးကြနေတာပဲလို့သူကပြောမိတယ်လေမိန်းကလေးကသူ့ထက်ကြီးတယ်ဆိုပြီးသူ့စိတ်ကဒီမိန်းမအပေါ်မှာရဲနေတယ်ပြီးတော့မိန်းကလေးကရိုးသားပွင့်လင်းမှုလည်းတိတ်ရှိတယ်မဟုတ်လားဒီတော့ဆူရက်ကသူ့ဘောတမျိုးစိတ်ဝင်စားမှုရှိလာပါတယ်
Pindi ka ke lok ba pyo pya san ma lo that bi me bian ne. Surat ka khana sin sa ji ba de pi do chano ma pyo da ba bu khmya lo phi de. Sat pi do le chano bwa chano sin sa ji bu we ban bu le lo de ma tin ba bu da ga le so bi surat ka sat ma pyo do da ga le li so ra ba le lo pindi ka pyan me de chano ga da yin mho bu we sa da be dong ga we sa khan da le chano ngai ngai le dong ga Tazu dying lobebo. Okay, dying lobabe, general say tail at the car, my quetamum she gave out. Tazo came ya meet at me, which an oma pina and alu tinabe lo. Surega bama matita de gama lidia. Meeting a mini dago, say she let she pee the loo pee de. She pego yo. She go away zagging up a lo tinale. General build a babu. Do ga she me by yin rigo, pelo lo dimele. It a legend on build a boo. တကယ်ကတော့ကျွန်တော်မိဘအရင်တွေရှိတယ်ဆိုတာလည်းကျွန်တော်မမှတ်မိပါဘူးခင်ဗျာဒါပေမဲ့မွေးစားထားတာတော့မွေးစားထားမှန်သိတယ်ပေါ့ဒါလည်းခက်ဝါဝါပဲယောက်ျားနှစ်ယောက်သုံးယောက်ကကျွန်တော်ကိုသူ့စီခေါ်လာတယ်ထင်တာပဲသူတို့ကဘယ်သူတွေလဲဒါလည်းကျွန်တော်မသိဘူးအိုးမသိဘူးတဲ့နော်လို့ပြောပြီးရှင်ကတိတ်ကန်ကောင်းတာပဲလို့ပြောလိုက်တယ်ဆူရက်ကရှိတယ်မိန်းကလေးပြောနေပုံကတိတ်ကိုကလေးဆန်တော့ဆူရ
မန်ဂူလာကတလွဲ့တချော်ရီတော့စီစဉ်ပေးမှမထင်ပါဘူးလို့အောက်မေ့လိုက်တယ်ပင်ဒီကကျမရှင့်ကိုမေးချင်တာတွေရှောက်မေ့နေလိုက်တာရှင်ကပဲကျမကိုဘယ်လိုထင်မလဲတော့မသိဘူးဒါမဲ့ရှင်အကြောင်းကတိတ်စိတ်ဝင်စားစရာကောင်းလို့ပါကဲရှင်နောက်ဆုံးတစ်ခုပဲပြောပြပါရှင်ကိုလိုက်ပို့တဲ့လူကြီးတွေနဲ့ရှင်ကအတူနေတာလားမနေဘူးထင်တယ်လို့ဖြေပြီးဆူရက်ကခဏရက်နေတယ်ကျွန်တော်စိတ်ထဲရေးရမ်းမှတ်မိတယ်လို့ရှိတာကကျွန်တော်ကနေရာကြီးတစ်ခုဖျားပွဲလိုဟာကြီးထင်မာရဲ့လူတွေကလည်းတိတ်များတာပဲဟုတ်ပါတယ်ဖျားပွဲနေမှာပါကျွန်တော်အဲ့ဒီရောက်နေတာပြီးတော့ဒီလူတွေနဲ့တွေ့တာကျွန်တော်အဲ့ဒီတုန်းကခုနာမည်မဟုတ်ဘူးနာမည်ကတခုဘယ်သူတဲ့လဲကီရှန်ဆိုတဲ့နာမည်ထင်တာပဲကီရှန်လို့ခေါ်ပြီးဘင်ဒီကခုံချပါတယ်ဆူရက်ကအလန့်တကြားနဲ့ဘာဖြစ်တာလဲလို့ပြီးတော့ဘင်ဒီစီကရှိုက်တမ်းပဲထွက်လာပါတယ်သူ့ပါဇက်ကမထွက်တဲ့အတန်းသူပဲကြားတဲ့စကားကတော့အမေတို့ပြောက်ပါတယ်ဒါကလေးကီချန်မာလာတဲ့ဒီအိန္ဒိယဝတ္ထုတို့ကလေးကိုတော့ OP ဘာကက်ကရေးသားပါတယ်နောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါရဲ့ရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်မတူကြပါ